Hello, ladies and gentlemen, gang sangha. My name is Wayne Fogular and I'm from 72 Coder. ဒီသင်္ကန်းစာအစားအပြည့်ကျွန်တော် Node.js ရဲ့ client server technology နဲ့မိတ်ဆွေကိုမိတ်ဆက်ပြီးတော့မယ် technology okay ကဲအဲ့တော့ number 1က client ရှိမယ် server ရှိမယ်ကျွန်တော်ရှေ့ပိုင်းမှာလည်းရှင်းပြခဲ့ပြီ client ကကျွန်တော်တို့ website ကိုကျွန်တော်တို့ရဲ့ web application ကို browsing လုပ်တဲ့ user ပေါ့အဲ့တော့ mobile phone ဖြစ်နိုင်တယ် computer ဖြစ်နိုင်တယ် laptop ဖြစ်နိုင်တယ် desktop ဖြစ်နိုင်တယ် ipad ဖြစ်နိုင်တယ် tablet ဖြစ်နိုင်တယ်စသဖြင့် midi client ကလာလာကျွန်တော်တို့က၎င်း client နေပြီးတော့ကျွန်တော်တို့ server ကို data request လုပ်လိမ့်မယ်ကျွန်တော်တို့ကrequest လုပ်တဲ့ data ကို respond ပြန်ပေးမယ်เนาะ respond ပြန်ပြီးတော့ဒီကနေပြီးတော့ lan point request လို့ကျွန်တော်တို့က database နဲ့ load အ MongoDB နဲ့ချိတ်ဆက်ပြီးတော့ data ကို return ပြန်ပေးလိမ့်မယ်ဟုတ်ပြီเนาะအဲ့တော့ဒါကတော့ပုံမှန်လုပ်ရိုးလုပ်စဉ်တစ်ခုဒါပေမဲ့ဒီထက်ကျွန်တော်တို့လည်းလေးနာအောင်ပြောမယ် Node.js အလုပ်လုပ်ပုံနဲ့အဲ့ communication လုပ်တဲ့အခါကျရင်ကျွန်တော် data communicate လုပ်တယ်လို့ခေါ်ရအောင်เนาะ client နဲ့ server communicate လုပ်တဲ့အခါကျရင်ကျွန်တော်တို့အသုံးပြုတဲ့ protocol မျိုးစုံရှိတယ်เนาะHTTP ရဲ့ HTTPX ရဲ့ HTTP ကတော့ Hypertext Transfer Protocol ပေါ့ HTTPS ကကြတော့ Hypertext Transfer Protocol Secure ဖြစ်တဲ့ Protocol ပေါ့ဗျာနော်အခုနောက်ပိုင်းနော်ပြီးရင် TCP ဆိုတာ Transmission Control Protocol IPI Internet Protocol ပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာကျတော့ SMPT ရဲ့ Simple Mail Transmission Protocol လား Protocol ထင်တယ် Simple Mail Transmission Protocol POP ကကြတော့ကျွန်တော် people blah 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 post office ဆိုပြီးကျွန်တော်မသိတော့ဒီတကူကတော့ပြီးတော့နောက်ပိုင်းမိတ်ဆွေတို့ mobile phone တွေမှာကျွန်တော် ADB ဆိုပြီးတော့ Android Debug Bridge Protocol တို့ပြီးတော့ FTP ဆိုပြီးတော့ File Transfer Protocol တို့လည်းအများကြီးရှိမယ်နော်အဲ့တော့ protocol ကအမျိုးမျိုးရှိတယ်ကျွန်တော်တို့ကဘယ် protocol နဲ့ client ကနေပြီးတော့ server ကိုချိတ်ဆက်မှာလဲ server ကလည်း MIDI protocol နဲ့လက်ခံမှာလဲအဲ့ဒါတော့သိရတယ်အဲ့ပုံမှန်အဖြစ်ကျွန်တော်က protocol တွေကိုဘာကြောင့်သုံးလဲ client ဥမာဆိုကြပါစို့ client ကဗမာလူမျိုးဗျာ server အင်္ဂလိပ်လူမျိုးကျွန်တော်ကဗမာခက်တီနဲ့ဗမာလူလမ်းပြီးတော့လမ်းပြောလိုက်တာအေးငါ့ကို file define ပေးသူ server ဟမ်ဘာပြောတာလဲဆိုပြီးနားမလည်ဘူးဖြစ်နေမယ်နော်အဲ့တော့ပြောချင်တာ client နဲ့ server communicate လုပ်တဲ့အခါမှာတူညီတဲ့ protocol တစ်ခုလို့ရှိဖို့လိုတယ်အဲ့တော့ကျွန်တော်တို့ဥမာနဲ့ပြောမယ်ဆိုရင် client နဲ့ server communicate လုပ်ရင်ဘာသာစကားတစ်ခုရဲ့သုံးရတဲ့တဘောပေါ့ client က http ဤနဲ့လမ်းပို့ရင် server http နဲ့ access လုပ်မယ် hypertext transfer protocol secure နဲ့လမ်းပြီးတော့ communicate လုပ်ရင် server နဲ့ https ကိုနားလည်ရမယ်เนาะအဲ့တော့ client နားလည်တဲ့ variable ရဲ့ client ပို့လိုက်တဲ့ variable ကို server နဲ့နားလည်ဒီမှာအလုပ်ဖြစ်မယ်နားမလည်ရင်ကျွန်တော်တို့ကအလုပ်ဖြစ်မှာမဟုတ်ဘူးဟုတ်ပြီเนาะဒါတော့ communication လုပ်ရင်အသုံးပြုတဲ့ protocol တွေကိုပြောတာအဲ့လိုပဲကျွန်တော်တို့ computer တွေမှာပဲ server နဲ့ server computer ပဲနေเนาะ computer တွေမှာ ip address တွေရှိတယ် 192.168.1.3.1.1 ဒီမှာလည်းကျွန်တော် ip address ရှိတယ် 192.168.1.3.1.4 စသဖြင့် ip address တွေအဲ့ ip address တွေကကျွန်တော်ကဘယ် client ဘယ် ip address ရှိတဲ့ client ကဘယ် ip address ရှိတဲ့ server ကို communicate လုပ်မှာလဲဒါမှမဟုတ်ချိတ်ဆက်မှာလဲဆိုတော့ကျွန်တော်တို့ကအဲ့ ip address တွေကိုအသုံးပြုပြီးချိတ်ဆက်တာလေနော်โอเคချိတ်ဆက်ပြီးွားရည်ဆိုကျွန်တော်တို့က client ကတောင်းဆိုလိုက်တဲ့ data ကို server ကနေ return ပြန်ပေးတယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ကဟဲ့ client socket နဲ့ server ရဲ့ socket socket တစ်ခုပေါ်မှာအလုပ်လုပ်တယ် client ရဲ့ server ရဲ့ socket တစ်ခုဖွင့်ပြီးအဲ့ socket ကနေ data တွေကျွန်တော်တို့ကပေးပို့ခြင်းလုပ်တယ်အဲ့တော့အဲ့ပေးပို့တဲ့အခါမှာ transmission control protocol ကိုသုံးတယ်ကျွန်တော် communicate ဆက်လုပ်တော့ကတော့မိတ်ဆွေတို့ဒီ data http တို့မို့ https protocol ကိုသုံးနိုင်မယ် data transmit လုပ်တဲ့အခါကျတော့ transmission control protocol ကိုသုံးပြီးတော့ socket တစ်ချောင်းကျွန်တော်တို့ data transfer လုပ်တယ်ဥပမာ client ကလမ်းပို့ပြီဆိုလဲဒီ socket ကနေ data လမ်းပို့တယ် server က return ပေးရင်လည်းဒီ socket ကနေ data return ပြန်ပေးတယ်ဟုတ်ပြီနော်အဲ့ return ပေးတဲ့ data လေးတွေပေါ့ဒါလေးတွေကျွန်တော်ရှေ့ဘက်မှာ buffer လို့ပါလို့လေ့လာခဲ့ရနော်ဒါလေးတွေကျွန်တော် return ပေးတဲ့ data လေးအလုံးက package ပေါ့နော် packages လေး package လေးတစ်ခုစီပေါ့နော်အဲ့တော့ဒီအားကြတော့မိတ်ဆွေ network ဓမ္မတွေဆိုပို့ပြီးတော့နားလေတယ်ခဏကြာရင်ကျွန်တော်က socket ဒီ socket ကအရေးကြီးရယ်လေ client နဲ့ server data communicate လုပ်ပြီးွားရယ်ဆုံးအောင်လို့မျိုးဒီ protocol တွေကတစ်ခုခုတုံးပြီးတော့ communicate လုပ်ပြီးွားရင်ကျွန်တော်တို့ကအဲ့ socket ကိုအသုံးပြုပြီးတော့ data တွေကို transfer လုပ်တော့မယ် node.js မှာလုပ်တဲ့ခါကျရင်ကျွန်တော်တို့ port number လိုတယ် port number ဆိုတာကျွန်တော်ပုံမှန်အဖြစ်ဒီ port number ကလေမလိုရင်ပြဿနာမရှိရင်ပြဿနာတက်တယ်လေနော်ဒီမှာဒီ port number နော်port number 3000ပေါ့ပုံမှန်အဖြစ်ကျွန်တော်တို့ကကျွန်တော်ကွန်ပျူတာမှာ run နေတာကဒီ main protocol http protocol တွေတခုတည်းလည်းမဟုတ်ဘူးကျွန်တော်တို့မှာ run နေတာပေါ့ပေါင်းများစွာ run နေတာ email server အတွက်ဆိုရင် port number ဘလောက်ပြီးတော့ကျွန်တော်တို့အခုဟိုဒီ client server ပြော communicate လုပ်ဖို့ကျွန်တော်တို့အခုတုံးနေဆိုရင် skype တို့ဘာလို့ပေါ့သူတို့ကလည်း port number ဘလောက်မှာ run နေ port number 80တခါလေးလူကြရတယ်နော်ပြီးတော့တချို့ကြတော့ဘာနဲ့ပဲတက်ဆိုင်လဲဥပမာကျွန်တော်တို့theme viewer တုံးတယ်ပေါ့ theme viewer ဆိုလဲသူရဲ့ port number တစ်ခုမှာ run တယ် port number တွားညင်းနေရင်သူအလုံးမလုံးနိုင်ဥပမာပေါ့ကျွန်တော်တို့က client ကျွန်တော်တို့ client ကနေ server ကို
communicate လုပ်လိုက်တယ် server client request ကိုနားလည်ပြီး response ပြန်ပေးတယ်ပြီးတဲ့ခါမှာပေးတာတော့အားလုံးအဆင်ပြေတယ်ဒီနားရောက်ခါမှာကျွန်တော်တို့ပြဿနာတက်တယ်ဘာကြောင့်တက်လဲ client ကနားထောင်နေတာကဟော client ရဲ့ port number က तू က 3000 ကနေပြန်ဆောင်နေတာ response ပေးမဲ့ data ကိုကျွန်တော်တို့ကဥမာပေါ့ port number 80ကိုတွားပြီးပေးမိတယ်80က email server ဖြစ်နေရောကြတော့ဒီ client မရပဲနဲ့ email server တွားရနေတယ် email ကနေတွားရနော်အဲ့တော့အဲ့ဒါပြဿနာတက်တယ်အဲ့တော့ကျွန်တော်တို့က client နေပြီးတော့ request လုပ်တဲ့ data ကို server respond လုပ်တဲ့အခါမှာဟိုဘယ်ဖြစ်စီ client နေ server ကို request လုပ်တဲ့အခါမှာဖြစ်ဖြစ်ကျွန်တော်တို့ port number နဲ့အသုံးပြုမယ်ဒီမှာလဲကျွန်တော်က port number ရှိမယ်ဘောနော် server မှာလဲကျွန်တော် server လဲ computer အမျိုးအစားပဲလေနော်အဲ့တော့သူ့မှာလဲ port number ရှိလိမ့်မယ်အဲ့ port number တွေအသုံးပြုပြီးတော့ socket ကနေ direct stream ကိုကျွန်တော်တို့က streaming လုပ်ပြီးတော့ data return ပြန်လုပ်မယ်နောက်တင်ခန်းစာမှာလက်တွေ့တွားလုပ်ကြမယ်ဒီတင်ခန်းစာတော့ဒီလောက်ပါပဲကျေးဇူးများတင်ပါတယ် wifi code လာပါ sanity code